မင်္ဂလာပါရှင်လူတိုင်းအလွယ်တကူအိမ်မှာလိုက်လုပ်လို့ရမယ်ခရမ်းကျင်ဒီအနှစ်ချက်နည်းလေးမျှဝေပေးကြပါရရှင်တခါပင်မခံပြီးလှုပ်ထားလိုက်ရင်3-4 လလောက်ထိစားလို့ရတယ်ခရမ်းကျင်ဒီအနှစ်လေးဖြစ်ပါတယ်အရင်ဆုံးခရမ်းကျင်သည့်နှစ်ပိတ်သားကိုတေချာလေးရေဆေးပြီးတော့စားလေးနဲ့ငယ်ထည့်ပြီးတော့နိုင်ဝက်လောက်ရေစိမ်းနာပါမယ်ရှင်အခုလိုမျိုးစားရည်လေးစိမ်းပေးတာကခရမ်းကျင်သည့်အခွန်မှရှိနေတဲ့ပိုးမွားတွေကင်းစင်သွားသလိုတကယ်လို့ဆေးတွေပါတွေတုံးနာတာရှိရင်လည်းတန်သွားပါတယ်ကိုချန်ထွက်လက်လက်ဆက်ဆက်ဆိုရင်တော့စားရည်မစိမ်းလဲရပါတယ်ရှင်စားရည်စိမ်းနာပြီးတဲ့ခရမ်းကျင်သည့်တွေကိုအခုလိုမျိုးအလဲကနေထက်ချမ်းချလိုက်ပါမယ်ပြီးပြီဆိုရင်တော့ဒီအညာနေရာလေးကိုဖယ်ထုတ်ပေးရပါမယ်ရှင်ဒီအညာနေရာလေးကမှုတွေပါတတ်တဲ့အတွက်ဒီမဲနေတဲ့နေရာလေးကိုဖယ်ထုတ်လိုက်ဖို့အရေးကြီးပါတယ်ပြီးပြီဆိုတာနဲ့အထက်ကအဆီတွေကိုဖယ်ထုတ်လိုက်ပါမယ်ရှင်ခရမ်းကျင်သည့်အဆီဟာယူရစ်အက်ဆစ်များတဲ့အတွက်လေးဘက်နာသမားတွေအဆီမြရောင်ယောဂါတွေနဲ့မတည့်ပါဘူးခရမ်းကျင်သည့်အနှစ်လုပ်တဲ့အခါမှာလည်းအဆီကိုဖယ်ထုတ်ပြကြတာများပါတယ်ခရမ်းကျင်သည့်အနှစ်လုပ်ပြီးတော့တိမ့်မှာဖြစ်လို့ခရမ်းကျင်သည့်ကိုအနာစာကင်းပြီးတော့လက်လက်ဆက်ဆက်လေးတွေသုံးပေးဖို့လိုပါတယ်ရှင်ပြီးရင်တော့ကြက်ရလွယ်အောင်လို့တချမ်းကိုဓာတ်နဲ့3 မိုင်လောက်ပိုင်းလိုက်ပါမယ်ခရမ်းကျင်သည့်တွေအားလုံးလှီးလို့ပြီးသွားပြီဆိုရင်တော့ဓာတ်လေးတွေကိုကြိတ်ဆက်နဲ့ကြိတ်လိုက်ပါမယ်ရှင်ကျမတော့ဒီကြိတ်ဆက်လေးနဲ့9 ခေါက်လောက်ခွဲပြီးတော့ကြိတ်လိုက်ရပါတယ်ကြိတ်တဲ့အခါမှာလည်းဆက်ကိုတောက်လျှောက်ကြီးပူနေအောင်လို့မကြိတ်ပါနဲ့နော်နားလိုက်ကြိတ်လိုက်လုပ်ပေးရပါမယ်ရှင်ဒီလိုမျိုးခရမ်းကျင်သည့်အနှစ်ချက်တဲ့နေရာမှာအစိမ်းကိုကြိတ်ပြီးချက်လို့ရတယ်လို့ချက်နေရင်လည်းမှခရမ်းကျင်သည့်လေးတွေနူးဤသွားတော့မှပြန်ကြိတ်လို့လည်းရပါတယ်ရှင်ခရမ်းကျင်သည့်နူးသွားမှကြိတ်မယ်ဆိုရင်တော့ကြိတ်သားလေးကမှုန့်ညက်ပြီးတော့အဖက်မပါဘဲနဲ့အမြင်လေးလည်းပိုလှပါတယ်ကျမတော့အလုံးရှုံမှာဆိုလို့အစိမ်းတိုင်းဝဲတစ်ခါတည်းကြိတ်လိုက်ပါမယ်ရှင်တကယ်လို့ကိုကမကြိတ်ချင်ဘူးဒီတိုင်းပဲချက်ချင်တယ်ဆိုရင်လည်းမကြိတ်ဘဲနဲ့ဒီတိုင်းချက်လို့လည်းရပါတယ်ရှင်ဒီခရမ်းကျင်သည့်ကြိတ်ထားတာလေးတွေကိုချက်မဲ့အိုးတွေကိုထည့်လိုက်ပါမယ်ရှင်ပြီးရင်တော့မီလေးဖွင့်ပြီးတော့စားချက်လို့ရပါပြီခရမ်းကျင်သည့်မှာကရေဓာတ်90%ကျော်ပါတဲ့အတွက်ရေတွေကသူ့ဟာနဲ့သူအများကြီးထွက်လာပါတယ်ဒီရေတွေအားလုံးခန်းသွားအောင်ချက်ရမှာဖြစ်လို့အချိန်တော့ပေးရပါတယ်ချက်တဲ့အခါမှာရေလုံးဝမထည့်ရပါဘူးရှင်မီးအောက်တော့ရေမြန်ခန်းအောင်လို့အပြင်းဆုံးနဲ့ချက်ပါတယ်ဒီနေရာမှာအောက်ကမကတ်အောင်မတူးအောင်တော့မကြာခဏမှွေပေးနေရပါမယ်ရှင်ကျမတော့ရေခန်းတာမြန်အောင်လို့အဖက်လေးတွေကိုဘေးဘက်ကိုပို့ပြီးတော့အလဲမှာပဲရေတွေစူအောင်လို့ထားရပါတယ်ဒီခန်းကျင်သီးလေးတွေစူပွက်လာတဲ့အခါမှာလက်ကိုပေါက်ပြီးတော့အပူလောင်တာမျိုးဖြစ်တတ်တဲ့အတွက်စောင်းတဲ့အိုးနဲ့ချက်ဖို့လိုပါတယ်ရှင်ခရမ်းကျင်သည့်အနှစ်ချက်တဲ့အခါမှာအရေးကြီးဆုံးချက်ကတော့အိုးမကတ်အောင်မတူးအောင်လို့အရန်ကိုဂရုစိုက်ပေးရပါတယ်တကယ်လို့အိုးကတ်သွားမယ်တူးသွားမယ်ဆိုရင်ခရမ်းကျင်သည့်အနှစ်ထဲမှာတူးနဲ့နန်သွားမှာဖြစ်တဲ့အတွက်ဒီခရမ်းကျင်သည့်အနှစ်နဲ့နောက်ထပ်ဟင်းတွေချက်တဲ့အခါမှာတူးနဲ့ကြီးပါသွားမယ်ဆိုရင်အဆင်မပြေပါဘူးအပြင်မှာရောင်းကြတဲ့ခရမ်းကျင်သည့်အနှစ်အများစုကအခုလိုမျိုးရေကြမ်းတဲ့အနေထားခက်ကြဲကြဲအနေထားလောက်ပဲရပါတယ်ကျမတော့အိမ်စားမှာဖြစ်တဲ့အတွက်ရဲ့ပြီးတော့ကြကြလေးလဲထားစားမှာဖြစ်လို့ရေလုံးဝကုန်ပြီးတော့အနှစ်ကြီးပဲတီးတန့်ကြံတဲ့အနေထားထိရအောင်ပြည့်နှစ်နေအောင်လို့ခြံပါပါရှင်ဒါလေးကတော့တနာရီလောက်မီးပြင်းပြင်းနဲ့တည်ထားတဲ့အနေထားလေးပါရှင်ရေတော်တော်လေးခန်းသွားပြီဆိုရင်လည်းရေတော့မကုန်သေးပါဘူးရှင်ဒါလေးကတော့နောက်ထပ်မိနစ်20လောက်ထက်ချက်ပြီးတဲ့အနေထားပါရှင်အခုလိုမျိုးလေးမှွေလိုက်လို့အိုးရဲ့အောက်ခြေကိုမြင်ရတဲ့အနေထားရောက်သွားပြီဆိုရင်တော့မီးပြင်းပြင်းနဲ့ဆက်ချက်နေမယ်ဆိုရင်အောက်ကတူးပြီးတော့ကတ်သွားနိုင်ပါတယ်အဲဒါကြောင့်မလို့မီးကိုအလေလက်ထိရှော့ချပေးရပါမယ်ရှင်ဒီအနေထားမှာစားကိုဇွန်းလေးနဲ့2 စွန်းလောက်ထည့်လိုက်ပါမယ်ရှင်အခုလိုမျိုးစားလေးထည့်ပေးခြင်းအပြင်ခရမ်းကျင်သည့်အနှစ်ကိုလက်ဆက်နေအောင်ကြာရှည်အထားခံအောင်လို့အထောက်အကူပြုပါတယ်ကိုယ့်ရဲ့ခရမ်းကျင်သည့်ပမာဏကိုကြည့်ပြီးတော့စားကိုလိုတလို့ချိတ်ဆပြီးတော့ထည့်ပေးရပါမယ်စားကိုအများကြီးထည့်ဖို့မလိုပါဘူးရှင်ဒီလိုမျိုးရေတော်တော်လေးခန်းလာတဲ့အနေထားရောက်သွားပြီဆိုရင်တော့ဒီအချိန်ကနေစပြီးတော့လူကအိုးအနာကနေခွာလို့မရတော့ပါဘူးရှင်ဇက်တိုင်းမှွေပေးနေရပါမယ်
မှွေတဲ့အခါမှာလည်းအောက်ကတူးပြီးတော့ကတ်တာမျိုးမဖြစ်အောင်လို့အခုလိုမျိုးအောက်ပေါက်အောင်လို့မှွေပေးရပါမယ်ရှင်ရေခမ်းမခမ်းသိကျင်နေဆိုရင်အခုလိုမျိုးလေးခန်းကျင်တဲ့အနှစ်ကိုအလဲကခွဲပြီးတော့မှွေကြည့်လိုက်ပါရေကြံသေးတယ်ဆိုရင်အလဲမှာရေတွေကလာပြီးတော့စုနေပါလိမ့်မယ်အခုဆိုရင်ဒီကြံနေတဲ့ရေလေးနည်းနည်းလေးရလဲမကြခင်မှာခမ်းมาတော့မယ်ဒီလိုမျိုးရေခမ်းကန်နေအခုလိုမျိုးတစ်ဖြစ်ဖြစ်လဲမြည်တမ်းလေးထွက်လာပြီဆိုရင်တော့ဒီအချိန်မှာစီကိုဒီဟင်းချက်တဲ့စွန်းနဲ့တစွန်းတီတီထည့်လိုက်ပါမယ်ရှင်အခုလိုမျိုးစီလေးထည့်ချက်တာကခရမ်းကျင်တဲ့အနှစ်ကိုမှုမတက်အောင်အယောင်မဲမသွားအောင်ဆိုဆိုအီလေးဖြစ်နေအောင်လို့အထောက်အကူပြုပါတယ်ရှင်စီလေးထည့်ပြီးသွားပြီဆိုရင်တော့နောက်ထပ်10မိနစ်လောက်ထပ်ချက်ပေးရပါမယ်ရှင်ခရမ်းကျင်တဲ့အနှစ်တွေကစီကိုဆုပ်သွားပြီးတော့အခုလိုမျိုးစီရောရေရောဘာမှမရှိတော့ဘဲနဲ့လုံးဝခြောက်သွားတဲ့အနေအထားရောက်သွားပြီဒီလိုမျိုးတစ်ဖြစ်ဖြစ်မြည်တမ်းနေလဲထွက်လာပြီဆိုရင်တော့မီးပိတ်လိုက်လို့ရပါပြီရှင်စားချက်ကလေးကနေအချိန်မှတ်ထားလိုက်တာစုစုပေါင်း1နာရီနဲ့မိနစ်30တိတိကြာသွားပါတယ်ရှင်ရေလုံးဝမကြမ်းမဲနဲ့အနှစ်ကြီးပဲတီးတန့်ပြည့်နှစ်နေတဲ့အိမ်လုံးခရမ်းကျင်တဲ့အနှစ်လေးရသွားပါပြီရှင်အိမ်မှာလောက်တာဆိုတော့တာရှည်ခံစိမ့်မပါမှုမပါအယောင်ဆိုးစိမ့်မပါဘဲနဲ့တန်တန်ရှင်းရှင်းနဲ့စိတ်ချလက်ချစားလို့ရပါတယ်ရှင်ကြာလေးထားစားမှာဖြစ်တဲ့အတွက်အခုလိုမျိုးစီရောရေရောဘာမှမရှိတော့ဘဲနဲ့လုံးဝခြောက်သွားတဲ့အနေအထားထိကိုချက်ပေးရပါမယ်ရှင်စီလေးထက်ချက်ထားတဲ့အတွက်အေးသွားပြီးတော့လေတလက်သွားတဲ့အခါမှာလည်းခရမ်းကျင်တဲ့အနှစ်တွေကအယောင်မဲမသွားပါဘူးရှင်တကယ်လို့စီမထည့်တာအောင်ဆိုရင်ဒီခရမ်းကျင်တဲ့အနှစ်ရဲ့အပေါ်ရန်လွှာလေးတွေကအခုလိုမျိုးအေးသွားတဲ့အချိန်မှာအနှဲငယ်လေးအယောင်လေးမဲသွားပါလိမ့်မယ်ဒီခင်းညင်နေအနှစ်ကိုအခန်းပူချိန်မှာပဲလုံးဝအေးသွားအောင်လို့အေးခံပြီးပြီဆိုတာနဲ့တိမ့်မဲ့ဘူးတန်တန်လေးတွေကိုထည့်ရပါမယ်ရှင်တိမ့်မဲ့ဘူးလေးကလည်းလုံးဝတန့်ပြန်ပြီးတော့6သွင်းနေဖို့လိုပါတယ်ရှင်ရေခဲတက်တာအခဲကန်းနဲ့မှတိမ့်ရမှာဖြစ်လို့ကော်ဘူးလေးနဲ့ပဲတိမ့်ရပါမယ်ဖန်ပလင်းတွေဖန်မူးတွေနဲ့တိမ့်မယ်ဆိုရင်တော့အခဲကန်းနဲ့ထည့်တဲ့အခါမှာပြဿနာရှိပါတယ်အဲဒါကြောင့်မလို့ကော်ဘူးနဲ့ပဲဖြစ်ဖြစ်ပလတ်စတစ်အိတ်လေးတွေနဲ့ပဲဖြစ်ဖြစ်တိမ့်ပါလို့အကြံပြုပါတယ်ရှင်ခရမ်းညင်နေနှစ်ပိတ်သားကိုအနှစ်ချက်တာ90သားဝန်းကျင်လောက်တော့ကျန်ပါတယ်တချို့ကတော့ဒီခမ်းညင်ဒီအနှစ်ချက်ထဲကစီမထည့်ပဲနဲ့ဒီလိုမျိုးဘူးလေးတွေထည့်ပြီးတော့မှအပေါ်ကနေစီလောင်းတာမျိုးလည်းရှိပါတယ်ခရမ်းကျင်ဒီပေါ်ပေါ်များများရတာတော့အချိန်လေးမှာဒီလိုမျိုးခရမ်းကျင်ဒီအနှစ်လေးတွေလုပ်ပြီးတော့တိန်းနာကြည့်ပါလို့တိုက်တွန်းလိုက်ပါတယ်ဒီဘူးလေးတွေကိုရေခဲတက်တာအခဲကန်နဲ့မှတိန်းရပါမယ်ရှင်ရေခဲတက်တာအခဲကန်နဲ့မှတိန်းမယ်မီးလဲမှန်နေတယ်ဆိုရင်3လလောက်ထိကိုအထားခံပါတယ်ရှင်အဆုံးထိကြည့်ပေးကြတဲ့တဦးတယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်အားလုံးပဲကျမ်းမာချမ်းသာပြီးတော့ဘေးရန်အပေါင်းမှာကင်းဝေးကြပါစေရှင်